Qué fuerza, vaya, ¿no? Yo creo que tiene... La oba. Swingen, no lo sé, ¿eh? Uy, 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 uy. Oi, não é Yavi? Por que é bagala? Yavi, dime. Yavi. Não é Yavi, não. Yavi, não é Yavi, não. Yavi, não é
ဖြစ်ဖြစ်ချင်တာကတော့မဲ့ဒီကံတော့ဖယ်ပြီးရပါပြီနော်ဒီလေစိတ်ကြီးနေတဲ့အခါမျိုးကျရင်ဆက်လက်ပြောင်းမောလင်းနေပြီးတော့ခိုင်းပါလိမ့်မယ်အဲမှာမှာပြန်လာနိုင်မှာနော်ဟေးဒီကံလေးကတ်ပါလာလေဥပကလည်းကောင်းပါလေဥပကလည်းဥတဲ့ပကောင်းနေနေပါလေနော်အဲ့ဒါကြောင့်လို့ပါကိုဒီဘက်ကအင်းဒီတိုင်းမနေ့ပြောရင်တော့ချုပ်လေးအများဆုံးပါလေဟုတ်တယ်နော်ဒါပေမဲ့လည်းဒီချိန်မှာသူတို့ပြောပြရင်သူတို့ကလည်းရှုံးရခြင်းရဲ့ပြောနေတော့စကားညံ့ရောလေးလို့ဘာမှဖြစ်လာမှာမဟုတ်ဘူးနော်ကျွန်တော်ချိန်ဝင်ကွဲရောလေးလို့ဘာမှထူးခြားလာမှာမဟုတ်ပါဘူးလက်ဖူးပါနော်ခင်ဗျာခင်းငယ်ခင်းငယ်ကိုကျွဲ့ကောင်းကောင်းရတိုင်းကောင်းကောင်းရတိုင်းရလေးမအတန်နဲ့ဥဆောင်နေတယ်ဒါသမားတွေနော်ပါတော့လေသူတို့လည်းဘာမှထူးလာတာမဟုတ်နိုင်ငံချင်းတော့အတော့ဟုတ်ပါရဲ့နော်ဒါပေမဲ့လည်းသူတို့လည်းအပြင်းမပြောဘူးဒါလည်းကောင်းနေချင်းကဟုတ်ပါရဲ့ဒါပေမဲ့လည်းဆုံးတာတော့အားလုံးကလူညံ့ညံ့လို့ဆုံးတာပါနော်သူမကောင်းလို့ငါမကောင်းလို့သူညံ့လို့ငါညံ့လို့မဟုတ်ပါဘူးပြေနော်ဘာလို့လဲဆိုတော့ကိုယ့်လက်လက်ဖူးပါဗျာနော်လက်ဖူးပါဘာလို့လဲဆိုတော့သူလည်းအားလုံးတော့ကစားကြတာပါဒါပေမဲ့ဘယ်ခါတူလုံးဒီကောနော်ကျွန်တော်တို့မိနာကိုကြီးတဲ့ဒီကောင်မှအရင်စိတ်ကြူရယ်ကောနော်စိတ်ကြူရယ်ကောစိတ်ကြူရမဟုတ်ဘူးကျွန်တော်တို့ကတော့တော့ပုံပြီးတော့နိုင်ကြီးလောင်းထားတဲ့သူတော်မှပုံပြီးနိုင်ကြီးခဲ့တာကအဲဟုတ်တယ်ဗျာခက်ခက်ကြီးကိုပုံပြီးတော့နိုင်ကြီးတော့ဒါပေမဲ့သူတို့ညောင်းလင်းထားလို့ဖြစ်လာတဲ့အတွက်ကြောင့မင်းနားလုံးပြင်လာတဲ့ခါမျိုးကြတော့လေဒီလိုပဲပေါ့နော်ကစားသမားစိတ်ကြီးရတယ်ဒီနေ့ချင်းကတော့ရုပ်ပေါ်လုံးနေတယ်ဟုတ်တယ်ကိုစောပါကြော်ရင်တော့ခုလိုမျိုးညီလေးတို့ပြန်ပြီးတဲ့တော့လေကျေးဇူးတင်ပါတယ်ဒီအပြင်နဲ့ဒါပေမဲ့လေကစားသမားတွေလည်းညံ့ပါရဲ့နော်သူတို့ညံ့နေတာလေသူတို့ဒီလိုက်တွေလွတ်နေဆိုတာလေကိုမားကိုပြန်ပြီးတော့ချိလို့ရအောင်လို့ပြင်ပေးထားတာကနော်တမင်တက်နာမည်လူရင်းလို့လွှင့်ထားတဲ့လိုက်မျိုးလည်းမဟုတ်ဘူးကနော်ဒီသမားကြီးဘယ်ဘွဲမှာဘယ်လူလူလဲဘယ်ဘွဲမှာဘယ်လူလူလဲဆိုတာဒီလိုက်ကနေပြန်ချိလို့ရအောင်လို့ပြင်ပေးရတယ်နော်ဟုတ်တယ်ဒီရက်ဆိုရင်ကျွန်တော်တို့ဆိုရင်ဒါလည်းကြွမယ်ဆိုတော့ဘက်ကိုဆယ်သိန်းနာကတ်ပါပြီကနော်ညမှာစားနေတာဒီကောင်ကဘယ်လိုလဲဆယ်သိန်းတော့ရီမယ်ရာရာဘယ်ကမလို့โอ้ยอยู่บ่ล่ะกูก็โอ้ยละว่ามาก็เนี่ยจี้จุเลยเนี่ยๆเนี่ยวิบันจ้ะมั้ยไอ้อะดิกระทาธรรมดาทั้งตัวแม่บัวนี่แล้วเนี่ยไม่คันซ้าနိုင်ไม่ซ้อจักบาเนี่ยลูกเจอพี่ฉิรคุณรู้မျိုးแม่มีดาจี้จุขึ้นมาเนาะนี่ลูกเฉยမျိုးมาအမ်ဒီဟာလာအဲဒါမဲ့ဒီလိုချိန်မျိုးမှာသွားမယ်တော့တော့စကားများရောလို့ဘာမှတူကြလာဘူးနော်ဒီကောင်ကြီးမဟုတ်ဘူးကျွန်တော်တို့တော့ဒီလောက်နိုင်ကြီးကြလာကြသူခက်တယ်လို့ဘယ်တော့နိုင်ကြီးလဲကဟိုလေကိုကြီးစားပေးလို့ရတယ်မင်းသူကလူခက်တာပုံကြတော့ကျွန်တော်လည်းပြောလို့မရဘူးနော်အဲ90အဲကျွန်တော်ရဲ့ပေဖုန်းဖုန်းနံပါတ်ကိုဆက်တယ်ဗျာဘောလမရရေးတင်ပြထားပါတယ်ကောင်းကောင်းကမရတော့တော့ဘူးဘာလို့လဲဆိုတော့စစ်ဝမ်းဖြစ်နေလို့လို့နော်ကောင်းကောင်းစစ်ဝမ်းဖြစ်နေလို့မရတော့ဘူးနော်ဘာလို့လဲဆိုတော့ခရဝေအမရပါဘူးဘောဒါတော့သူပါဖြစ်နေလဲဆိုတော့ဒီကကျွန်တော်တို့ကဘူးကျွန်တော်တို့ကမသိနိုင်ပါဘူးနော်ဥပ္ပဒူတာအတိလုံးဖြစ်တယ်ညံ့နေမညံ့ဘူးဒါဒီလိုက်တွေလွတ်နေဆိုတော့ညံ့နေမညံ့ဘူးပြန်ကြည့်လို့ရအောင်လွတ်နေတာနော်ကျွန်တော်လည်းဒါငါတို့လိုက်လည်းမကြည့်အောင်လွတ်နေတယ်မဟုတ်ပါဘူးနော်ကစားသမားကြီးမားလိုက်ပြန်ကြည့်လို့ရအောင်ပြီးတော့ဘမမားခဲ့တယ်ဘာကြီးလုပ်ခဲ့တယ်ဆိုတော့ပြန်ဆင်းလို့ရအောင်နော်အဲ့ဒါကြောင့်ကဟုတ်ပါတယ်ဒီလိုကြီးသုံးသွားတယ်ဗောနော်မှန်ပါတယ်เออพี่ว่าได้ป่ะเว้ยဟုတ်ပါတယ်ဒါပေမဲ့လည်းကျွန်တော်ကတော့ဝေဖန်တာတော့ဝင်ပါတော့ဘာမှမဖြစ်ဘူးဒါပေမဲ့သူတို့ညံ့နေမညံ့ဘူးဆိုတာလေသူတို့ကသူတို့အတီတုံးဖြစ်တယ်ဗျာနော်ဒါပေမဲ့ဒီအချိန်မှာမင်းမကောင်းမင်းညံ့နေလို့ပြောစိတ်ရဲ့ဘူဒီကျသွားနိုင်တယ်ဗျာအဲ့ဒါပါတယ်နော်
တဲပြီးမှာโอเคပါနော်ခုလိုအာမိတကပြောတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နော်ခုလိုအဖွဲ့တွေလည်းကျွန်တော်ကနေအာမိတကလေးအများကြီးပြောပြပါမယ်ပေါ့နော်โอเคပါဆယ်ဘီဝမ်းမှာဒီတော့မပြောဘူးဒီလိုပါဘယ်လိုไม่ปวดที่ไหนเลยเจ้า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 เลยဘောဒီလေကျွန်တော်ကနေဘယ်လိုဘယ်လိုလုပ်ကြရလဲကျန်ပြီးတော့သဘောမျိုးပါပေါ့နော်ကျန်ပြီးလဲပြီးပြီပါမယ်ကျန်နော်အမေစိတ်စိတ်အားငယ်နေတဲ့အချိန်မှာဒီလိုတကားတွေပြီးပြီးတော့သွားပြောလိုက်ရင်သူ့တော့လဲစိတ်မကောင်းကြလဲဘာမှဖြစ်လာမှာမဟုတ်ဘူးဒီကားကနိုင်ကြတယ်မင်းကဟေးဖြစ်တာဆုံးမဘယ်လိုခတ်နေတာလဲမင်းနေဘာမှလဲဘောဒီဒီလိုပြောတဲ့တကားတွေကျွန်တော်လက်ခံပါတယ်နော်ကျွန်တော်တို့လည်းဒီကားကြီးလည်းကျွန်တော်တို့ကနေဟောဟောမင်းကြီးတို့ပြောတဲ့ဒီကားကြီးလည်းဘယ်လိုကြောက်လဲ။နောက်ဘယ်နေနေနေကျန်တာနိုင်ပါသေးတယ်လောက်ရုံပြီးတဲ့ခုနဲ့ပြီးပါတယ်နော်။မိန်းလာလို့မဟုတ်ပါဘူးကွာနော်။အဲဒီချိန်မှာသတိခိုင်းနေတဲ့အချိန်မှာအလုပ်ကိုတော့ပြောလိုက်ရင်အဲရသမားကြီးစဉ်းစားပြောရင်ဘာမှအဖြစ်မလာဘူးနော်။အဲဒီကောင်ကလည်းဒီကားကိုထိုင်ပါမှာပေါ့နော်။အဲမှာဝမ်းပါ ရိုင်ဘော၄ကုပ္ပရီနော်အဲ့ဒါကတို့တော့လေဒီလိုချိန်မှာရှုံးနေတဲ့ချိန်မှာဒီကားမျိုးသွားပြန်စိတ်ကြကြအားကြီးအလားလားရှိတယ်ဗျာ။ခဏကြီးကတော့ကျွန်တော်ပြောတဲ့ကားကြီးလည်းနားလေတယ်ကျွန်တော်ဝင်ပြီးတော့လည်းနားလေတယ်ကျွန်တော်ဖြစ်စီခြင်းနဲ့ဆန်ရည်လည်းနားလေတယ်ဒါပေမဲ့အဲဘယ်လိုပြောမလဲအားငယ်ဒီအားပေးရမှာပေါ့ဗျာသူချိန်မှာသူကအားငယ်နေအားပေးရမှာနော်ဒါပေမဲ့တပြီးတော့အားငယ်နေတဲ့ချိန်မှာမင်းကောမင်းညံ့တယ်လို့ပြောလိုက်ရင်အဲသွားသမားလေးစိတ်ကြီးခိုက်သွားနိုင်တယ်နော်အဲ့တော့ကြောင့်မလို့နော်9 1ပါကြည့်ကြလေ1 9ပါကြနော်ဟုတ်တယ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 ်ဟုတ
ခက်ပါလို့ပြောလို့မရဘူး။ဒါလို့လေဒီလာလာတွေ့တယ်။ဟုတ်ကူလေး။အလေးပြရရ။အဲ့ချိန်ကြောင့်မို့။ဟုတ်တယ်။အဲ့ချိန်ကြောင့်မို့ကျွန်တော်တို့ပြောပြရင်လည်းဘာမှဖြစ်လာမှာမဟုတ်ဘူး။ဒါနဲ့ပြန်ပြီးလို့ရတယ်လို့ဒါမှဖြစ်မလာဘူး။ဒါပေမဲ့ဒီလိုဒီလိုက်ကိုပြန်ကြည့်ပါမရဲငါပြန်တော့ဘယ်လိုပါခဲ့ဆိုတော့အချင်းကြီးပဲဝင်စီစီလာပါတယ်နော်။ကျောင်းမှာကျောင်းပြည့်တဲ့ကျောင်းလေကျွန်တော်တို့ဒေသာမတ်တာထားပါတယ်ဒါလို့လည်းကျွန်တော်ကတော့ဦးနေချင်းလို့ပြီးတာကနော်ဒါပေမဲ့ကျွန်တော်တို့ကမှလည်းကျွန်တော်တို့ကဒီချိန်မှာရှုံးနေတဲ့ချိန်ကသူ့ကိုမင်းမကောင်းဘူးမင်းညက်လည်းလို့ပြောပြတယ်အာပိုက်ပြေးသွားပြီလားဒီပိုက်ပြေးသွားတောင်းတော့ပိုက်ပိုက်ကြည့်ပြီလားဟုတ်ပါတော့လက်ကူးပါမင်းမကောင်းဘူးမင်းညက်လည်းလို့အဲလိုမျိုးပြောလိုက်တဲ့အခါကျရင်အားမစိတ်ကြီးတိုက်ပြီးတော့ဘာကြီးဖြစ်လာနိုင်မလဲဆိုတော့ကျိုးကျိုးကတော့အဓိကပြဿနာကတော့ဒီကပြဿနာကတော့သူကြောင်းနဲ့ကြောင်းစိတ်ခုမယ်တင်းယူဝဲဟာမှုတော့ဖြစ်အောင်အားငယ်သူအားပေးရမယ်ကော်အခုချိန်မှာတော့အဲမင်းကောင်းတယ်အကောင်းဆုံးစကားတစ်ခုကတော့နောက်ဘဲလို့အပြီးပြန်လဲစဉ်းစားကြတယ်ဒါမဲ့သူတို့ဒီစိတ်ထဲမှာလည်းကျွန်တော်တို့မကြည့်ဘူးနော်ဒါမဲ့ကျွန်တော်တို့ကတော့အားပေးနိုင်တဲ့စကားတစ်ခုပဲနော်ညံ့နေမကောင်းလို့သွားပြန်ဒီလဲစိတ်နဲ့ရောလည်းဘာမှပြူလာဘူးနော်အဲ့လိုမဲ့ပိုက်ပြဲနေလို့ခဏလေးရတယ်နော်စကားလေးဆက်ပြီးပြောပြတာကဒီတော့ပဲဆိုတော့ကျွန်တော်တို့မပြောဘူးကြတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီကစီစီလုံးလုံးလေးတော့လုပ်ပြထားရတယ်နော်ဘာလို့လဲ။ခဏပြောမယ်ဆိုရင်ကျွန်တော်တို့လည်းတို့လည်းအမုံပတ်မှုထားတယ်ဒီသူသားမှာလည်းဒီမဟုတ်ဘူးနော်။ညီမမဟုတ်ဘူးဒီကတော့တော်ညက်မှာလေဒီချိန်မှာဒီချိန်မှာကျွန်တော်တော့ပြန်တော့ထိုးရုံလည်းလို့ဒါမှပြန်ပြောလုပ်လာတော့တော့ဘယ်လိုပြန်ပြီးတော့ကျူလာခတ်ပြီလဲတော့ဘာလို့ကြောက်ရမလဲအဲ့ဒီလိုဟုတ်ကဲ့ဘူးအဲ့ဒီအချိန်မှာဒီအားလေးချက်တွေထုတ်ပြလို့မရဘူးအဲ့ဒီအချိန်မှာတော့ပြောရင်အနေအများကြီးရှိတယ်အနေအများကြီးရှိတဲ့သူကအဲ့လိုပြောတော့မဟုတ်တော့ဘူးအနေအများကြီးရှိတဲ့သူကဒါပြောမယ်ဘယ်လိုကြောက်နားလည်းမလို့လဲသွားလိုက်တော့ဒီကျွေးရေဘုန်းနံပါတ်လေးတောင်းလို့ရတယ်ဗျာဟုတ်ကဲ့ပါဖဲမွေးနေမဆက်သေးဘူးကြတော့မမလေးမမလေးဟေးအကောင်းဆုံးပြန်ပြီးနိုင်တဲ့တိုင်းပေါ်တယ်။အရင်နောက်ဘက်ဖြစ်ပြီးတော့ဒါပေမဲ့နက်ဖန်တစ်ဘက်ကတော့ဒီမှာအမားတွေလည်းဒီထောက်ပြမှစိတ်အေးအေးနဲ့နော်ပြဿနာတခုအကောင်းဆုံးဖြေရှင်းပြီးရစိတ်အေးအေးနဲ့ဖြေရှင်းတာပေါ်လို့တော့အပွဲပြန်လဲစပါပြီနော်။ခဲကျွန်တော်စကားတွေကောင်းနေလို့။အဒီဗမာလေးတို့ပြင်လိုက်ရပြီ။အဒီနောက်ဘက်တွေကျူတာပါတဟုတ်တဲ့ကိုကြီး sorry ပါကိုမျိုးကြီးတောင်းမှမှာပြီနော်နောက်ပွဲကြီးကျူလိုက်ပြန်ဆက်မှာနေပွဲပြန်နေရတယ်ဆုံးသွားပြီနော်ဘိုးလေးတစ်ပွဲပဲနိုင်နေပြန်နော်တောင်းမှမှာလေလေစကားဆက်မိလို့ပြောလိုက်တာပါအဲ့ဒါကျူကြပါနဲ့ဒါမိပြီကိုကျဖိုင်လေးနေတယ်ကျူပြီးလဲဝါဒနာရှင်ကြီးတောင်းချင်းလိုက်ကြည့်လို့ပြန်ပါနော်ဟေးကျွန်တော်တို့လည်းမင်းမင်းကြီးအားနေပါလေခကြီးစပါပဲကျွန်တော်ငားကျင်နေတော့ဘူးချက်ထပ်ဖို့တက်လာတာဒီနောက်ပါနော်ဒီမဲ့လေကျွန်တော်တို့အထင်းမှာကားမှုကတော့ဒီနေ့တိုင်းပါနော်ဒီနေ့တွေ့ရင်ဒီဖြစ်တယ်ဘယ်လိုလဲဒီချိန်မှာတိတော့မင်းရဲ့နယ်လို့တွားပြင်ကျောင်းလည်းတောင်နားလည်းမလဲလို့ပါထားတာပါနော်ဒါနဲ့နောက်တစ်ခါမှာကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ဒီလိုတာပြီးရပါတော့ကျွန်မဘယ်လိုမှလည်းကျွန်တော်ဘယ်လိုမှအောင်းမြင်ရပြီးတော့ပြန်သွားပါမယ်။ဒီတိုက်တွန်းနေတယ်ပေါ့ဗျာ။အဲ့ကျန်ပါပဲဗျ။လက်ထူးပါဗျ။ဒါကြီးစားပြီးလက်ထူးပါ။ဒီလက်ပါ။ Okay ဖိုက်ချင်းပါလို့လည်းပြောရင်းနဲ့ပဲကျွန်တော်တို့ရဲ့ဘယ်လိုပြောလဲ။သွားပြီးတဲ့ကောင်။လက်ထူးပါလက်ပါဘာလဲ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 
เนาะดูละบาละดูว่าเสียเกือบแล้วเนาะในมาดีอ่ะดูละบาโอ้ยโอ้ยโอ้ยมึงโดนยาแน่เลยล่ะยาว่าดีมากแล้วมึงยาก็ไม่กล้าเข้าโอเควะเนาะจิจิไปยาวัฒนาชินีเดียวจิจิยาวันนี้จิจิมีชื่อไปแล้วเนาะကျင်းရတော့ဒီလေးခွဲလို့ပြီးတော့ကြာတယ်အပီးလာအာမီအောင်ဒီလေးခတ်နေကြတယ်ဒီမျိုးရင်တော့အကိုမပြောနဲ့ကျွန်တော်တော့မှသူတို့အပီးတကားပဲပြောရင်လည်းဘာမှမပြောဘူးเนาะဒါပေမဲ့ဆက်ကြိုးစားနိုင်မှုလည်းကျွန်တော်ထားပါတယ်ဆက်ကြိုးစားကြပါတော့ဝင်နေတယ်เนาะအဲ့ဒီဘယ်နဘာလားနောက်ပြီးမှအများကြီးတော့မပြေနဲ့၅လောက်ပဲဟုတ်အဲ့တော့တောင်းမောကြီးရဲ့ကိုကြီးရဲ့ဘယ်လိုမှကျေးဇူးတင်ပါရမယ်နော်ဟုတ်ကဲ့နော်ဒီကြလေးပြောပြပါမယ်တောက်စားလေးပြောပြတော့ရဟုတ်ကဲ့နော်ဒီကတော့ပါနေတယ်ဟုတ်ကဲ့ဒီလိုမျိုးဝါသနာရှင်တွေတယောက်ချင်းတွေတော့နေဒီခုခုတင်ရှိပါရဲ့ကနော်ဘယ်တော့ပါအောင်ရအောင်ရှိတာဘောတော့စိတ်ညစ်မှုများပါနဲ့လိုက်ကိုဆက်လက်လွှင့်နေပါရဲ့နော်ဟုတ်ကဲ့ပါဘယ်ဝါးပြီးတော့ငါစိတ်သက်လေးပြီးပြင်ဆင်နေတယ်အမများကိုညီနိုင်ပါသေးလို့ပြောကြရင်လည်းမဟုတ်ထုတ်ပါရဲ့ကျေးဇူးပါနော်ဥစ္စာတော့တော့ပြောပြချင်တာလည်းအမကြီးကိုကလိုက်ကနေကြည့်နေအောင်လို့ပဲပြောပြချင်တာပါနော်ကောင်းမင်းစီကကြပါလေကြပါလေ3ပါချမ်းပါအပေါ3အလေးပါဘာလဲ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 အော်မာရီယာရေဒီကောင်ကြီးကောင်ကြီးလေးလုံးကြီးချုပ်ချက်ချုပ်ချက်အေးအလဲဝင်ပါကျန်တော့ကောင်းပြီလေဘယ်လိုလုပ်လဲလေလေဘယ်ထရီပါဒီလိုဒီလိုဒီကတော့ကောင်းစားလေးချော်ပြီးတော့ဒီလိုကျင်းလေးတက်ပြီးပြန်လို့ရတာပါ။ဒါကတော့မမြင်လို့မရဘူးပဲနော်။ဒါကတော့တော့ပြန်ခဏလေးပြန်လာ။ဒီကမျိုးတော့ရှာလို့တော့ရပါတယ်နော်။အဲ့ဒါကတော့ကံပြီးရတော့ရပါတယ်။ဟုတ်တယ်။ဒါကတော့ချိုးကလေးတော့ပါသွားတယ်နော်။ဘာသာပေါ်ပါ။အဲ့ဒါလေးလည်းလည်းဒီဘက်ကလည်းငမင်းကြီးကိုပါသွားရတော့အဲဒီကောင်ကတုံးနေသွားပြီဖြစ်တယ်ကောင်ရမ်းသွားဟေးဘာဘာလည်းတိုင်းပါတယ်ဘာလည်းနေနေပြောပါဟုတ်ကြပါတော့ဒီဒီတရားနဲ့တရားမင်္ဂလာပါနော်ဆီလာကိုကြီးတက်လာမှုကြီးကတော့ကိုကြီးတက်ရင်ကစားနေဒီမှာဖိုက်နေတယ်ဒီကစားလာဟေးဟေးဒါကြီးတယ်စီးတယ်အဲ့ဒါကြီးတမရယ်အော်မြွားကြီးအော်မကတော့3 11မှာကိုအဲဒီမှာဒီကစားကြတော့လုံးလုံး
ီတော်လည်းမြင်ကြည့်ရတယ်เนาะအာဘင်းကြီးတွေနေပါလားလို့မြင်ပြနေပြီလို့ပါလေလို့ဟုတ်ပါပါဟိုကနော်ဒါကလည်းသူတင်နေတယ်ဟိုဝဲပါဗျာနော်ဟိုလဲပြီးမှာလဲပြီးဖူးပ
ဟုတ်ကဲ့ပါကိုကြီးကျွန်တော်ပြောပြီးပါမယ်နော်ဟုတ်ကဲ့ပါခက်တယ်လေလက်ကောခက်ဖို့လားလည်းလိုက်လို့စိတ်ကိုကြည်မပါတော့ဘူးနော်ဆက်ပြီးပြောပါကိုကြည့်တော့ကိုကြည့်တော့ဆင်းပြီမှာမိမခံပါအေးနေပအကူရပါရင်လည်းမကြောက်ဘူးလား။ပြန်ပြီးတို့ရဲ့။ဒီဖေးရောက်လိုက်ဟုတ်လို့မကြောက်ဘူး။ဟေးလက်ပြရာ။ဟေးဟုတ်ပါဘူး။ဟုတ်ကားထုတ်လိုက်ပါဘူး။ဘုကားထုတ်လိုက်လို့။ဟာ?ကားထုတ်လိုက်တာလားလို့ထုတ်လိုက်လေ။အာသူလည်းကားထုတ်လိုက်တယ်။ကျွန်တော်ကြောက်ပြောရအောင်သူလည်းထုတ်လိုက်တယ်။ကျွန်တော်ကြောက်ပြောရအောင်ကိုလည်းကားထုတ်လိုက်တော့လေ။ဝဲအိတ်ပါ။အဲ့ကြည့်ရအောင်။ဝဲရက်ရက်ဝဲကြည့်ကြောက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 ်ရှိတယ်ဒီလောက်ကြောက်ဟုတ်ကွာကြီးဆွေအိတ်ပါလာမပြမယ်ဆွေရေဆွေတော့ကြီးကွာနိုင်ပါပြီလို့ဆိုနိုင်ပါပြီဟာဆွေပါလဲလုတ်ကဲပါလုတ်ကပါဟုတ်ပါတယ်ကွာဦးကြောက်တည်တာဦးကြောက်哎對誒吧完了來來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 哦對啊哦哎呀哇哦哇
เอ้ยเอ้ยมายีเลยจ้ะ Tira. Hey!
Okay.